account တွေယူတဲ့အခါမှာကျွန်တော်ခေါင်းကိုငုံထားမှာလားဒါမှမဟုတ်ရင်မော့ထားမှာလားဆိုတာနဲ့ပတ်သက်ပြီးတော့ဖြေကြည့်အောင်အချိန်30စက္ကန့်ပေးမယ်အဖြေများတော့ကျွန်တော်တို့ခေါင်းကိုငုံထားပါမယ်ပြီးတော့တချို့လူတွေကကျွန်တော်နှာခေါင်းတွေယူတဲ့အခါမှာဆိုရင်ဒီရေခဲအိတ်လေးနဲ့ပေါ့နော်ကျွန်တော်နဖူးလို့ပြီးတော့ကျွန်တော်ဂုတ်လို့အဲကတ်တက်ကြပါတယ်အဲ့ဒါကမားသလားမန်သလားဆိုတာနဲ့ပတ်သက်ပြီးတော့ဖြေကြည့်ကြပါအချိန်30စက္ကန့်ပေးပါမယ်ဖြေရမှာပါလေခင်ဗျာကျွန်တော်တို့ဒီရေခဲတွေနဲ့ဒီနဖူးလို့ကျွန်တော်ဂုတ်လို့ကတ်တာနှာခေါင်းသွေးတိတ်တာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘာမှအထောက်အကူမဖြစ်ပါဘူးတကယ်တမ်းအထောက်အကူဖြစ်တာကတော့ကျွန်တော်တို့ပါဇက်ထဲကိုရေခဲငုံလိုက်တာပဲဖြစ်ပါတယ်ပြီးတော့နောက်ထပ်မေးခွန်းတစ်ခုကတော့ကျွန်တော်တို့နှာခေါင်းသွေးယူပြီးတော့ပနေမိနစ်ကြာလို့သွေးမသိပ်ဘူးဆိုရင်ကျွန်တော်ဆေးခန်းကိုအမြန်ဆုံးပြေးတင်တာလေပေါ့နော်ဒီမှာ10မိနစ်ရှိရယ်မိနစ်20ရှိရယ်မိနစ်30ရှိပါတယ်ဖြည့်ကြည့်ပါခင်ဗျာအဖြေများကတော့မိနစ်20ပဲဖြစ်ပါတယ်နှာခေါင်းတွေယူပြီးတော့ကျွန်တော်မိနစ်20အထိတောင်ကျွန်တော်တွေးရမသိပ်တည်ဘူးဆိုရင်ဆေးခန်းကိုအမြန်ဆုံးပြေးဖို့လိုရပါတယ်အန်ဒီယားရှိနေပါတယ်ခင်ဗျာနောက်ထပ်မေးခွန်းတစ်ခုကတော့ကျွန်တော်တို့တစ်လမှာနှာခေါင်းသွေးဘယ်နှချိန်ယူရင်ကျွန်တော်တို့ဆေးခန်းကိုပြတင်တာလဲအန်ဒီယားရှိနေတာလဲပေါ့နော်ဒီမှာဆိုရင်4ချိန်6ချိန်10ချိန်ဖြည့်ကြည့်ပါခင်ဗျာအဖြေကတော့4ချိန်ပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့တစ်လကို4ချိန်နဲ့4ချိန်အထက်နှာခေါင်းသွေးယူတဲ့လူဆိုရင်ကျွန်တော်တို့မပေါ်စားသင့်ပါဘူးဆေးခန်းကိုအဲဆရာဝန်နဲ့တွားပြီးတော့တိုင်ပင်ဆွေးနွေးသင့်ပါတယ်ခင်ဗျာဒီကကျွန်တော်နှာခေါင်းသွေးယူရတဲ့ပတ်သက်ပြီးတော့ကျွန်တော်မိခွန်းတွေဖြေပြီးသားဆိုရင်ကျွန်တော်နှာခေါင်းသွေးယူတဲ့အခါမှာဘာကြောင့်မလို့ကိုယ်ကိုအဲခေါင်းကိုငုံရတာလဲပေါ့နော်ကိုယ်အရှိကိုင်းပြီးတော့ခေါင်းငုံရတာလဲပြီးတော့ဘာကြောင့်မလို့ကျွန်တော်ရေခဲငုံရတာလဲပြီးတော့နှာခေါင်းသွေးယူတဲ့အခါမှာတခြားတော့လှုပ်လို့ရတဲ့နီလန်းခေါင်းတွေကဘာတွေလဲဆိုတာနဲ့ပတ်သက်ပြီးတော့ဒီဗီဒီယိုမှာအသေးစိတ်ရှင်းပြတော့ပါမယ်နောက်ထပ်တချို့လူတွေကြတော့ကျွန်တော်ကနှာခေါင်းသွေးခဏခဏယူလို့ကျွန်တော်မှာသွေးကင်းစရာတွေများရှိနေမလားတခြားတော့ယောဂါတွေများရှိနေမလားဆိုတာနဲ့ပတ်သက်ပြီးတော့စိုးရိမ်တက်ကြပါတယ်ဒါရီနဲ့ပတ်သက်ပြီးတော့ကျွန်တော်နှာခေါင်းသွေးယူတဲ့အခါမှာတခြားတော့ဘယ်လိုမျိုးလက္ခဏာတွေတွေ့တယ်ဆိုရင်ကျွန်တော်ရေးရကြည့်မပေါ်စားဖို့လိုအပ်တာလဲဆိုတာနဲ့ပတ်သက်ပြီးတော့ဒီဗီဒီယိုမှာကျွန်တော်အသေးစိတ်ပြောပြတော့မှာခင်ဗျာပြီးတော့ကျွန်တော်စားလိုက်အောင်ပထမဆုံးအနေနဲ့ကျွန်တော်နှာခေါင်းသွေးကဘယ်ကနေပြီးတော့ထွက်လာပါမယ်နော်ကျွန်တော်ဘယ်သွေးကျောနေပြီးတော့ထွက်လာလဲဆိုတာနဲ့ပတ်သက်ပြီးတော့ကြီးအင်းဆုံးကြီးကြီးအောင်နှာခေါင်းသွေးယူတာအဓိကအဖြစ်ကျွန်တော်သွေးကျောနဲ့နေရာတွားပြီးတော့ထိပါတယ်ကျွန်တော်နှာခေါင်းရဲ့အရှေ့ပိုင်းနဲ့ကျွန်တော်နှာခေါင်းရဲ့နောက်ပိုင်းပေါ့နော်ကျွန်တော်အာခေါင်းနှင်းလေးရဲ့သွေးကြောတွေကိုတော့ထိရပါဒါကိုအရှေ့ပိုင်းကိုကျွန်တော် anterior epistaxis လို့ခေါ်တယ်။သူကအဖြစ်အများဆုံးဖြစ်ပါတယ်။posterior epistaxis ကတော့ကျွန်တော်ဒီအနောက်နားလေးမှာရှိရပါတော့။အာခေါင်းနှင်းလေးမှာရှိရသွေးကြောတွားပြီးတော့ထိရပါ။ဒါကသူကရှားတော့ရှားတယ်။အများသောအားဖြင့်ဘယ်လိုလူတွေများပို့ပြီးတော့ဖြစ်တတ်ကြလဲဆိုတော့ကျွန်တော်အသက်ကြီးတဲ့လူတွေပြီးတော့ကျွန်တော်သွေးတူးယောဂါရှိတဲ့လူတွေအဲ့လိုမျိုးလူတွေမှာပို့ပြီးတော့သွေးတတ်ကြပါတယ်ခင်ဗျာ။အကြီးဝေးတာဒီနှာခေါင်းထဲမှာရှိတဲ့ဒီသွေးကြောတွေကိုကျွန်တော်ကတော့ပြီးတော့ထိမိခိုက်မိတဲ့အခါမျိုးမှာဆိုရင်ကျွန်တော်နှာခေါင်းသွေးယူတတ်ကြပါတယ်အဖြစ်များဆုံးကတော့ကျွန်တော်ကလေးတွေဆိုရင်ပေါ့နော်သူတို့ရဲ့လက်ချောင်းလေးတွေနဲ့ကျွန်တော်နှာခေါင်းတွေနိုင်တတ်ကြပါတယ်ကလေးတွေမကပါတချို့လူကြီးတွေနိုင်တတ်ကြပါတယ်အဲ့လိုမျိုးနိုင်တာကျန်သွားတဲ့အခါမျိုးမှာဆိုရင်ကျွန်တော်ဒီနှာခေါင်းထဲမှာရှိတဲ့သွေးကြောတွေကသူကနူးညံ့တာပေါ့နော်အဲ့လိုမျိုးလက်ချောင်းတွေကျွန်တော်တော့ပြီးတော့နိုင်တဲ့အခါမျိုးမှာဆိုရင်ဒီနူးညံ့တဲ့သွေးကြောတွေကိုထိခိုက်ထားတဲ့အကြောင်းမလို့ကျွန်တော်နှာခေါင်းသွေးယူရတာပဲဖြစ်ပါတယ်ခင်ဗျာနောက်တစ်ခုကျကျွန်တော်နှာခေါင်းတန်ရရပေါ့နော်ကျွန်တော်ချော်မိလို့ခိုင်းမိလို့ပဲဖြစ်ဖြစ်အဲ့အနေနဲ့ဆင်းနှာခေါင်းတွေယူနေပါတယ်ပြီးတော့ကျွန်တော်တချို့လူတွေမှာပေါ့နော်ပြီးတော့အေးမိပြီးတော့ကျွန်တော်နာခဏခဏခြိတဲ့လူတွေကျွန်တော်နာကိုအကြမ်းကြီးခြိလိုက်တဲ့လူတွေမှာဆိုရင်လည်းကျွန်တော်နှာခေါင်းသွေးယူတတ်ကြပါတယ်နောက်ထပ်တစ်ခုကျတော့ကျွန်တော်ဒီတောက်တဲ့ဆေးဝါးတွေကြောင့်လည်းဖြစ်နိုင်ပါတယ်ကျွန်တော်သွေးကြဲဆေးတချို့တောက်သုံးနေရတဲ့လူတွေဆိုရင်လည်းကျွန်တော်ဒီနှာခေါင်းသွေးတွေယူတတ်ကြပါတယ်ပြီးတော့ကျွန်တော်သွေးမသိတဲ့ယောဂါရှိတဲ့လူတွေငယ်ငယ်လေးရပေါ့နော်ကျွန်တော်တခုထိမိခိုင်းမိရဆိုရင်တချို့လူတွေရောနော်နည်းနည်းလေးထိမိခိုင်းမိရတယ်သူကဒီလက်တွေမှာသူကအဲ့လိုမျိုးအနာအကွက်လေးပေါ့နော်တွေးချေဥတာလေးပါလေအလွယ်တကူဖြစ်နိုင်ရပါတော့အဲ့လိုမျိုးကျွန်တော်တွေးမသိတဲ့ယောဂါရှိတဲ့လူတွေမှာဆိုရင်လည်းကျွန်တော်နှာခေါင်းသွေးခဏခဏယူတတ်ပါတယ်ခင်ဗျာနောက်တစ်ခုကတော့ကျွန်တော်တွေးတိုးယောဂါရှိတဲ့လူတွေပေါ့နော်တွေးတိုးယောဂါရှိတဲ့လူတွေမှာတွေးအရန်တိုးတဲ့အခါမှာဆိုရင်လည်းကျွန်တော်တွေးပေါင်ခြင်းအရန်များတဲ့အခါမှာဆိုရင်လည်းကျွန်တော်နှာခေါင်းသွေးယူတတ်ပါတယ်ပြီးတော့ကျွန်တော်လေထု6တွေ့ရပါတော့ဒါတော့များတော့အဖြစ်ကျွန်တော်စောင်းသွေးမှာပို့ပြီးဖြစ်တတ်ကြပါတယ်ဆောင်းတွင်းမှာဆိုရင်ကျွန်တော်လေတွေကကျွန်တော်အေးပြီးတော့6တွေ့တာပေါ့နော်အဲဒီလိုအချိန်မှာဆိုရင်ကျွန်တော်ဒီနှာခေါင်းရဲ့အတွင်းနေရပေါ့နော်သူက6တွေ့ပြီးတော့ကျွန်တော်လိုရလေးနဲ့အက်ကွဲတဲတဲ့ကြောင့်မလို့ကျွန်တော်နှာခေါင်းတွေးယူတတ်ကြပါတယ်ခင်ဗျာနောက်တစ်ခုကတော့ကျွန်တော်ဗီတာမင် K ချို့တဲ့တာပါဗီတာမင် K ကလည်းသူကကျွန်တော်ဒီတွေးသိမ့်တဲ့နေရမှာမရှိမဖြစ်လိုအပ်တဲ့ကျွန်တော်ဗီတာမင်တစ်မျိုးပဲဖြစ်ပါတယ်အကယ်၍ဒါဗီတာမင် K ကချို့တဲ့တယ်ဆိုရင်ကျွန်တော်နှာခေါင်းတွေးယူတာအပြင်တခြားတော့ခန္ဓာကိုယ်မှာလည်းကျွန်တော်တွေးယူတာလေးဖြစ်နိုင်ပါတယ်ခင်ဗျာဒီနှာခေါင်းသွေးကကျွန်တော်ဘယ်ကနေထွက်လာတာလဲဘာကြောင့်မလို့ကျွန်တော်နှာခေါင်းသွေးယူရတယ်ဆိုရင်လည်းပတ်သက်ပြီးတီးသွားပြီဆိုရင်ကျွန်တော်နှာခေါင်းသွေးယူတဲ့အခါမှာကျွန်တော်ဆောင်ရံရှောင်ရံတွေကဘာတွေရှိရလဲပေါ့နော်ပထမဦးဆုံးဆောင်ရံတော့ကျွန်တော်အရှိဆုံးမှာမိခွန်းဖြေရသလိုပဲကျွန်တော်ခေါင်းကိုငုံထားပါမယ်နော်ကျွန်တော်ခေါင်းကိုငုံပြီးတော့ခန္ဓာကိုယ်ကိုအရှိကင်ထားပါမယ်အဲ့ဒါလိုမျိုးဘာလို့လုပ်ရလဲဆိုတော့ကျွန်တော်အကြည့်ရခေါင်းကိုမော့ထားလိုက်မယ်ဆိုရင်ဒီနှာခေါင်းသွေးတွေကပေါ့နော်ကျွန်တော်အာခေါင်ထဲကိုနှောက်ပြန်စီးပြီးတော့ကျွန်တော်အာခေါင်ထဲလေးမှာတီးရွှန်းနိုင်တယ်ပေါ့နော်
အဲ့ဒါလိုတီးပြီးတော့ကျွန်တော်တို့ဒီနှာခေါင်းသွေးတွေအဆုတ်ထဲအထိတော့ကျွန်တော်ရောက်နိုင်တာပေါ့နော်ဒီကိစ္စအဆုတ်ထဲတာကျွန်တော်ဒီနှာခေါင်းသွေးတွေရောက်သွားရဆိုရင်ကျွန်တော်အန်ဒီယန်ရှိနေပါတယ်ခင်ဗျအဲ့ဒါမျိုးခေါင်းငုံပြီးတော့ကျွန်တော်အခန်းနာကိုအရှိတ်ကိုင်းပြီးသွားပြီဆိုရင်ကျွန်တော်ဒီလက်ချောင်းလေးနဲ့နှာခေါင်းရဲ့ဒီအရှိတ်ထိပ်ဖျားကိုကျွန်တော်ပိတ်ထားလို့ရပါတယ်အဲ့ဒါမျိုးဖိပြီးတော့ပိတ်တာကျွန်တော်ဒီနှာခေါင်းပေါ်ကိုကျွန်တော်ပရက်ရှာပေးတာရောက်တဲ့အတွက်ကြောင့်လို့ကျွန်တော်ဒီတွေးတိတ်တာကိုအထောက်အကူဖြည့်စေပါတယ်ခင်ဗျာကျွန်တော်ဖြည့်တဲ့အခါမှာတတိထားမှာကျွန်တော်ဒီနာယိုးအယိုးရှိတဲ့နေရာကိုတော့ဖြည့်သွားပြီးတော့ဖြည့်ရမှာမဟုတ်ပါဘူးကျွန်တော်ဒီအရှိတ်ကအယိုးမရှိတဲ့နေရာကျွန်တော်ဒီပျော့တဲ့နေရာကိုတော့ပြီးတော့ဖြည့်ရမှာဖြစ်ပါတယ်ခင်ဗျာနောက်ထပ်ကျွန်တော်ဒီနှာခေါင်းတွေးယူတာကိုတိတ်စေတဲ့ဆေးတွေဖြန်းဆေးတွေရှိတတ်ပါတယ်အဲ့ဒီမျိုးဆေးတွေရှိရဆိုရင်တော့ကျွန်တော်ဖြန်းလို့ရပါတယ်ခင်ဗျာဒါပေမဲ့မရှိဘူးဆိုရင်လည်းကျွန်တော်ဘာမှတော့မစိုးရင်ပါနဲ့ကျွန်တော်ခုနလိုပဲကောင်းငုံပါခန္ဓာကိုယ်အရှိတ်ကိုင်းပါပြီးရင်လက်ကလေးနဲ့ကျွန်တော်ဒီနှာခေါင်းထည့်ကိုဖြည့်ထားပါနော်အဲ့ဒီမျိုးဖြည့်ပြီးတော့ကျွန်တော်10မိနစ်ကြာတဲ့အခါမှာဆိုရင်ကျွန်တော်နှာခေါင်းသွေးကတိတ်မတိတ်သေးဘူးဆိုရင်တော့ကျွန်တော်နောက်တဲ့10မိနစ်တော့ကျွန်တော်စိတ်ရှိရှိနဲ့ဖြည့်ပြီးပါကေဘီမိနစ်20ကြာပြီးတဲ့အခါမျိုးမှာကျွန်တော်သွေးမတိတ်ဘူးဆိုရင်ကျွန်တော်ဆေးခန့်ကိုအမြဲတမ်းသွားတင်ပါတယ်ခင်ဗျာပြီးတော့ကေကျွန်တော်ဒီသွေးတွေကပါးစပ်တဲ့ကိုရောက်တဲ့အခါမျိုးမှာဆိုရင်ကျွန်တော်ဟတ်ထုတ်ပြရပါမယ်ဘာကြောင့်လဲဆိုတော့တချို့လူတွေကကျွန်တော်သွေးညီစော်မခံနိုင်တာပေါ့နော်သွေးညီစော်မခံတဲ့အခါမျိုးဆိုရင်ကျွန်တော်ပြို့တာလို့အန်တာလို့ဖြစ်တတ်ကြပါတယ်ပြီးတော့နောက်ထပ်အရှိဆုံးမှာပြောသလိုပဲကျွန်တော်ရေခဲကကျွန်တော်ဒီဂုတ်တွေကျွန်တော်ဒီနဖူးတွေကတ်တာကျွန်တော်မထီရောက်ပါဘူးကျွန်တော်ပါးစပ်ထဲကိုရေခဲငုံအောင်มาဖြစ်ပါတယ်အဲ့ဒါမျိုးငေခဲငုံခြင်းအားဖြင့်အေးအေးဒဏ်နဲ့ကျွန်တော်ခုနပြောသလိုဒီပုံထဲကလို့ကျွန်တော်ဒီသွေးကြောတွေကိုတွားပြီးတော့ကျွန်တော်ကျင်းစေတဲ့အတွက်ကြောင့်မလို့ကျွန်တော်နှာခေါင်းသွေးယူတာကိုတက်တာစိတ်နေပါလေခင်ဗျာဒါပေမဲ့ရေခဲငုံတဲ့အခါမှာဆိုရင်ကျွန်တော်တစ်ချက်တော့သတိထားပါမယ်ကျွန်တော်ရေခဲတွေမတီးသွားဘူးသတိထားမှာပေါ့နော်ပြီးတော့အကယ်၍မင်းအခန်းကကျွန်တော်တနင်္ဂနွေနေ့အေယာကွန်ခန်းထဲမှာနေတယ်ပြီးတော့ကျွန်တော်ဆောင်းတွင်းမှာလေထုတွေအရင်6တွေ့တဲ့အခါမှာဆိုရင်လည်းကျွန်တော်အခန်းထဲမှာ humidifier ဒီလိုမျိုးရေနွေးငွေ့ထုတ်တဲ့ဆက်ကိုကျွန်တော်ထားပြီးလို့ရပါတယ်ခင်ဗျာဒါမျိုးနဲ့ကျွန်တော်ရေနွေးငွေ့ကိုရှူလို့ရပါတယ်ခင်ဗျာရေနွေးငွေ့ရှူရတဲ့အခါမှာဆိုရင်လည်းကျွန်တော်သတိထားပါမယ်အဲ့တော့အရန်ပူပြီးတော့ကျွန်တော်အရန်ကပ်ပြန်မရှူနဲ့ပေါ့နော်ကျွန်တော်အသားလေးပါလောင်လာမှာဆိုလို့ပေါ့နော်ဒီတော့ဆောင်းရံပြီးသွားပြီဆိုရင်ကျွန်တော်ရှောင်းရံလေးရပါရှိရတယ်ပေါ့နော်ချောင်ရံကတော့ခုနပြောလိုပဲကျွန်တော်နှာခေါင်းတွေးယူတဲ့အခါမှာခေါင်းကိုမမော့ထားသင့်ပါဘူးတီးသွားတတ်ပါတယ်ပြီးရင်ကျွန်တော်လဲပြီးတော့မနေရပါဘူးဘာလို့လဲလဲပြီးတော့နေတဲ့အခါမှာဆိုရင်ဒီတွေးတွေอ่ะပေါ့နော်နှာခေါင်းထဲပိုပြီးရောက်တဲ့အတွက်ကြောင့်မလို့ကျွန်တော်တွေးအများကြီးယူတတ်ပါတယ်အကောင်းဆုံးကတော့ကျွန်တော်ထိုင်ထားတာအကောင်းဆုံးပါပဲခင်ဗျာပြီးတော့ခုနပြောလိုပဲရေခဲနဲ့နှစ်ဖူးနှောင်းဈေးကတ်တာကျွန်တော်အကျိုးမရှိပါဘူးပြီးရင်ကျွန်တော်တချို့ဆိုရင်နှာခေါင်းထဲမှာအနာဖေးတွေရှိနေဒါမှမဟုတ်တွေးခဲတွေရှိနေဆိုရင်ကျွန်တော်ခွာတတ်ကြပါတယ်အဲ့လိုမျိုးလက်ကိုကျွန်တော်နှာခေါင်းထဲနှိုက်တာပါညာရှောင်ရပါမယ်ခင်ဗျာပြီးတော့ကျွန်တော်အလေးမလာလဲရှောင်ရပါမယ်အလေးမတဲ့အခါမှာဆိုရင်ကျွန်တော်အားဖို့တောင်းရတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီသွေးကြောထဲက pressure အပူတော့များတတ်ကြပါတယ်အဲ့ဒီများတဲ့အခါမှာဆိုရင်နှာခေါင်းသွေးယူတာကိုပို့ပြီးတော့စိုးစိမ်နေမှာလေခင်ဗျာဒီတော့နောက်ဆုံးအနေနဲ့ကျွန်တော်ပြောပြချင်တာကနှာခေါင်းသွေးယူတာအပြင်ကျွန်တော်တခြားတော့ဘယ်လိုမျိုးလက္ခဏာတွေရှိရဆိုရင်ကျွန်တော်အန်တီအများနိုင်ရတယ်ပေါ့နော်အကြည့်ပြတာကျွန်တော်နှာခေါင်းသွေးကပမာဏအများကြီးပဲယူတယ်ပြီးတော့ကျွန်တော်နှလုံးခုန်နှုန်းတွေမြန်လာတယ်ပြီးရင်ကျွန်တော်ခေါင်းမူးတာရင်ဘတ်အောင့်တာပြအသက်ရှူကျက်တာပေါ့နော်စာရလက္ခဏာတွေရှိတယ်ဆိုရင်ကျွန်တော်ဆေးခန်းကိုအမြဲဆုံးပြေးတင်ပါလေခင်ဗျာဒီတော့ဒီဗီဒီယိုကြည့်ပြီးဆိုရင်အရှိဆုံးမှာမေးတဲ့မေးခွန်း၄ခုကိုဖြေကြကြပြီးထင်ပါတယ်အဖြေဘယ်နှခုမှန်ခဲ့ရလဲဆိုတာနဲ့ပတ်သက်ပြီးတော့ comment မှာမှတ်ခဲ့လို့ရပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ